အားလုံးပဲမင်္ဂလာပါ။အွန်လိုင်းအဘိဓမ္မာသင်တန်းမှကြိုဆိုပါရစေ။ဦးစင်းကဥခေမာတည်တည်ပါ။သင်တန်းမစတင်ပြီတရားဤမူလအပိုင်းရှင်အစစ်ဖြစ်တော်မူသောသောလောကထွတ်ထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအားရှ िख ုဥချကတော်ပါ၏အရှင်ဘုရား။ပြည့်ရတဲ့သင်္ကန်းစာမှာစကုဒ္ဝါရဝီထီ15ဝီထီဖြစ်ပုံဇယားတွေပိုင်းနဲ့ပြဆိုပြီးခဲ့ပြီဖြစ်ပါတယ်။ဒီနေ့သွားရမှာတော့တကယ်တမ်းဆိုရင်တော့ဝိထီတွေတွက်ပြရပါတော့မယ်သောတာကန္နာစိမ်မှာကာယနဲ့စိတ်စဉ်ဒါပေမဲ့ကြားထဲမှာနှစ်ဆိုင်တဲ့အတိတ်ပဲလေးတွေရှိနေသေးတယ်ဆိုတာကိုသိကျင်တဲ့အတွက်သိစေခြင်းတဲ့အတွက်အလိုရှိတဲ့ပုဂ္ဂိုလ်များယူနိုင်အောင်ကြံ့ညွှန်းပေးပါအောင်မယ်နိုင်ငံလေးဘလို့ဟာမျိုးလဲဆိုတော့ဥပမာဦးသိန်းတို့တင်မှာတင်လာတာကအလွယ်အမှတ်တဲ့နည်းနဲ့တင်လာပါအစိုးဆိုရင်ခဏခဏချင်းအတ္တရာယောက2ချိန်ဘဝင်ရတယ်မှာလွန်မထင်ပဲဒါလွန်သွားတဲ့ဘဝင်နှစ်ကြိမ်လှုပ်သွားမယ်နောက်တစ်ခုကိုပြတ်ဆဲတယ်ဒီလိုလေးတွေကပြောသွားတယ်အဲ့တော့မေးစရာတွေမှာစကုနဲ့မျက်စိနဲ့အဆင်းနဲ့တိုက်တယ်အဆင်းကတခုတည်းလားအများကြီးလားစကုပဒါရကဒီမှာရှိနေတာတခုတည်းအများကြီးရှိနေတာအများတဲ့ကိုလာတိုက်မှာတခုတည်းကိုတိုက်မှာလားအဲ့လိုဘာဖြစ်လို့လွန်မထင်ရတာလဲတိုင်းရောမထင်ဘူးလားဝိပဿနာဖြစ်ဖြစ်ရှုတယ်ဆိုရင်ရုပ်ကိုဖြစ်တာလည်းတွေ့တယ်ပြတ်တာလည်းတွေ့တယ်ဆိုရင်ကဲဘာဖြစ်လို့လွန်သွားတာလဲအဲ့လိုမျိုးစောရဏဒီပညာရှင်တွေကနေပြီးတော့မှမင်းကုန်ထုတ်လာမဲ့ဟာမျိုးတွေရှိတယ်ကိုကလေးတန်းကတော့ကိုကကိုမေကုံမထုတ်တော့ဘူးပေါ့နော်အာကာကြီးခောက်ခွေးတင်တယ်ဆိုဒါပဲတက်မှတ်ဒါပဲမှတ်ဦးစင်းရတော့ဒီမှာအာစရိယဝါရတမနာဝါရအားဖြင့်ဒါပဲမှတ်ဆိုတဲ့ပုံစံနဲ့ပြောသွားတာဖြစ်ပါတယ်ဒီကြားတွေထဲမှာနှစ်ဆိုင်တဲ့အတိပဲလေးတွေရှိပါသေးတယ်အဲ့ဒါနည်းနည်းကြည့်အောင်ဒုစားကတော့အခုတင်နေတဲ့ဘီးဓမာရဲ့မူလကျမ်းပါသူ့ကိုလက်တန်းအထာကရာလို့ခေါ်ပါတယ်တိတိလေးပါပဲမဆုစားဦးလေးတိတိလေးပဲရှိပါတယ်အော်ဒီရပုဂ္ဂိုလ်ကအရှင်အနုရုဒ္ဓအဘိဓမ္မထသင်္ခါဟာနော်အရှင်အနုရုဒ္ဓရေးတဲ့အဘိဓမ္မထသင်္ခါဟာကျမ်းဖြစ်ပါတယ်အမှားဘလို့ပြောသွားလဲဆိုတဲ့ခါကျတော့အတိမန္တဝင်နေမှာဧကစိတ်တခဏတိတာနိဗ္ဗာန်ဘူးစိတ်တခဏတိတာနိဗ္ဗာန်စိတ်တခဏတစ်ချက်လွန်သားမှုအများကြီးလွန်တဲ့ခါမှာအာယုန်နေထင်တယ်လူမျိုးသူကရေပုံရပြောသွားတယ်အဲ့ဒါကိုအရှင်သန္ဓဂါပိပွန်သားရဲ့ဒါသင်္ချိုဘာသာဒီကာရဲ့ဖြစ်ပါတယ်သင်္ချိုဘာသာဒီကာကိုပြပေးပါမယ်အော်သင်္ချိုဘာသာဒီကာကဒုစာကိုဖွင့်ဆိုတာဖွင့်ဆိုနေပါတယ်เนาะအာယုံရှိရှိကြတယ်အာပါထံဒါပါဠိစကားလုံးကအစသူကဖြစ်တဲ့နေဟာဖြစ်တဲ့နေဟာကိုပြတာတခါရှုဆရာတွေယူဆနေကြတယ်မှန်တယ်မှာအရေးထင်သလိုရေးထဲမှာအရေးထင်သလိုဒစိမ့်နှိမ့်လိုက်တဲ့အခါမှာဒစိမ့်ထင်လာသလိုအာယုံထင်လာတယ်အဲ့ဒီပဲတချို့လည်းလို့ပြောတယ်တဲ့အဲ့လိုမျိုးပြောနေတဲ့စကားကိုလည်းသူသိမ့်မကြတဲ့တရားကိုစဉ်းစားသင့်တယ်ဆိုပြီးတော့မှသူကပြဿနာထုတ်ထားပါတယ်เนาะဘယ်လိုပုံစံမျိုးထုတ်ထားလဲဆိုဖတ်ကြည့်လိုက်ပါအာပညာရဲ့ပုဂ္ဂိုလ်တွေမနောဓာတ်ပြထားကြအာယုန်နဲ့ထင်တဲ့ပုံစံပါလေအဲ့ဒါဆိုရင်အရေးလို့ဘယ်လိုလုပ်ထင်ပါလဲမှန်တယ်မှာရိတ်ထင်လို့ဒိဗ္ဗစကုအပညာအတွက်ဆိုရင်အရေးထင်နိုင်မလားအဲ့တော့အဲ့ပါစဉ်းစားစရာတွေပေးထားပါတယ်အခုသင်က9မိနစ်10မိနစ်လောက်လေးပြောမှာဆိုတော့အားလုံးဖတ်ပြနေမမိပါဘူးလို့ဖတ်ပြရပါဘူးကိုယ့်ကိုဖတ်ကြည့်ပါကောင်းပြီကြော်လိုက်ပါမယ်နောက်ပုံစံမျိုးပြောပါအောင်မယ်ဒါကအာယုံထင်တဲ့ပုံစံကိုရှင်းနေတုံးပဲရှိပါသေးတယ်တခြားဟာတွေကိုလည်းဇာတော်ကစဉ်းစားစရာလေးတွေပြထားပါတယ်အရူပါယုံတွေပေါင်းစုံမှာထင်နိုင်တယ်အပေါင်းဖြစ်တဲ့တကြောင်မလို့သမုဟပညာကြီးလားအမိကုန်ထုတ်ပါတယ်မဟုတ်ဘူးတဲ့စကုဝิญဉ်ရဲ့အာယုံဟာအာရမဏသင်္ဃဟပကိန်းပိုင်းမှာပရမတ်ဧကံအာယုံပြုတယ်ဒါကြောင့်မလို့ရူပါယုံအများစုပေါင်းနေသောပရမတ်အစုဝေးပညာမဟုတ်ဘူးအဲဒါရှင်းအောင်မဆန့်ကျင်ဘူးတဲ့ပတာရကကိုအနည်းလားများလားဟိုမှာအစင်းဆိုရင်အများကြီးမှထင်တယ်ဆိုတော့ဖြည့်ရှင်းလိုက်တယ်ပဒါရကြတော့အများကြီးပုံမှန်မိမာလားတခုတည်းလားတချို့ကတခုတည်းလို့ယူတယ်တဲ့စခုံစာပရိစ္ဆာရူပိစ္ဆာဥပ္ပစ္စတိစခုဝိညာဉ်နဲ့ဆိုတဲ့မြတ်စွာဘုရားဟောတဲ့ပါဠိတော်ထောက်ပြီးစခုဆိုတာဧကဘုတ်နဲ့အ ਨੇ ကိန်းနဲ့ပြထားတဲ့တော့ကြောင့်ရူပေဆိုပြီးတော့မှအာယုံပချံအစင်းကိုကြတော့အများကြီးနဲ့ပြထားတယ်ဒါကြောင့်အစင်းရအများစခုကြတော့အ ਨੇ ဆိုပြီးတော့မှတချို့ကယူတယ်တဲ့ဒါအထက်တိကဆရာတွေပေါ့နော်အဲ့လိုဆိုကြပါတယ်အဲ့လိုမျိုးဆိုကြတာကိုလည်းသူမကြိုက်တဲ့ကြောင့်မို့ဒါမှလည်းစဉ်းစားသင့်ပါတယ်သူတို့အဲ့လိုယူဆတဲ့ဟာတွေကိုတဲ့ဘယ်လိုဖြစ်လဲဆိုတော့မျက်စိမှုံနေရင်
ကောင်းကောင်းမမြင်ဘူးမျက်မှန်တက်ရမယ်အဲလိုမျိုးပေါ့နော်မှန်ပြောနေတဲ့ကြည့်ရင်ယူယူတဲ့နဲ့မမြင်တဲ့ဟာတွေလည်းမြင်နိုင်တယ်ပတာရကိုကူညီထောက်ပံ့နေတဲ့ဟာတွေဟောသူယူဆပါတဲ့ပုံတွေပါကိုယ့်အကူလည်းဒီထက်ကြံစည်နိုင်တဲ့ပညာရှင်အဆင့်ရှိတယ်ဆိုရင်ပြင်ကြံစည်နိုင်ပါတယ်ဆိုတော့အပြီးတော့မှဆိုတာကိုကြံစည်ဖို့အတွက်ထောက်ထားတယ်ပထန်းတွေပါတယ်အပြီးတော့ကြံအများကြီးနားလည်မှကြံစည်လို့ရပါမယ်ကိုယ့်အကူရှောက်ကြံစည်ရင်တော့ယူဖွဲ့ရာရှိတယ်ဆိုပြီးတော့ကိုပြဆိုထားတာရှိပါတယ်အဲ့ဒီမှာကောက်ချက်ချတာတယ်ရူပါယံစသောအာယုံ၅ပါးတို့ထင်ရနိုင်ပတာရနဲ့အာယုံ၂မျိုးလုံးအတော်များများချင်းတွေ့မှသာလဲထင်နိုင်သည်ဟုဆရာတို့ယူကြတယ်ဆိုပြီးတော့အာဆရာဝါတော့ထုတ်လိုက်တယ်အဲ့ပတာရလည်းတော်တော်များများပဲအစင်းတွေအတန်းတွေအနက်တွေကတော်တော်များသူဆိုင်ရဆိုင်ရမှာအဲတော်တော်များများပါဠိတော်အဘောပါဠိတော်အဘောဖော်ပြပါတယ်သူကဘူးဘူးနဲ့ဟောတဲ့အဟာကိုသူရှင်းပြထားတာပါဒီမှာပါဠိတော်ဒီကကျော်ကဲကျဲတဲ့နော်ဒီကကျော်ဆိုတာအခုအလိုဘကြောင့်လေစာမွဲပြဋ္ဌာန်းချက်ထဲမှာလည်းပါတယ်ရန်တော်များဟိုပြဋ္ဌာန်းချက်ထဲမှာလည်းပါပါတယ်နော်ဒီကကျော်ရဲ့အမားတွေအမားပေါ့နော်အယူဝါဒတွေကိုတချို့မကြိုက်တဲ့ကြောင့်မလေဒီဆရာတော်ကပရမထဒီပတိနေနဲ့ထုတ်ထားပါသေးတယ်ဒီကကျော်အမားဘလောက်ဘလောက်ဆိုပြီးတော့ပါဒါထားကြပါတော့ဒီကကျော်တဲ့ဟာတခုသူကတင်မှာရှင်းပြတာလဲစဉ်းစားရကြီးတဲ့ဖောက်တဲ့ဘာရင်အတွက်ဆိုစဉ်းစားကြရဖြစ်နေတယ်တော့တော့ဒီကကြီးနဲ့ယုတ်တိလည်းမရဘူးဆိုဖောက်တဲ့ဘာရင်အတွက်ဆိုသူကတင်မှာပြတယ်နေရောင်မှာကြည့်ရင်ပကတိမျက်လုံးနဲ့ပြင်မြင်လို့ရတဲ့မြုံမုံလေးတွေရှိတယ်အဲ့ဒါခဏကဘောအချင်းကြီးတွေကြာနေတယ်အဲ့ဒါမှအာယုံတိုက်မှထင်တယ်ဆိုတာဒီမှာတိုက်နေတိုင်းလည်းမထင်ဘူးဆိုတာပုံစံမျိုးလေးပြောတာပေါ့အဲ့မြုံမုံလေးတွေကကိုယ်၌တိခိုက်နေတော့လေကာယဝိညာဉ်ထိသိစိတ်ဖြစ်သလားတဲ့မြုံမုံလေးတွေကြာတော့မင်းသိနေလားအစံကြီးတဲ့သူပြောနေတာကဒါကာယဝိညာဉ်တွေဖြင်းဖြင်းစဉ်းစားပါအဲ့ဒါကလည်းတကယ်တည်းနိုင်တည်တော့ဆိုင်ရတော့လည်းတော့ဝါတော့လက်မခံပဲခန္ဓာဆန်းဆိုတော့အများစုပေါင်းပြီးမှသာနေထင်နိုင်ကြောင်းနဲ့နော်အဲသူကကောက်ချက်ချပြပါဗါတယ်တော်တော်လေးများများစုပေါင်းပြီးမှအာယုံကထင်တယ်ဆိုတော့ပုံမှန်ဒါရီကိုနည်းနည်းကြော်လိုက်ပါမယ်အချိန်ကဦးသေးကနည်းနည်းလေးပဲဟိုအမီးလောက်ပဲပြမှာဖြစ်တဲ့အတွက်ကြောင့်ပေါ့ပါအဲဒီမှာသူကစိတ်ကအာယုံကလာတိုက်တယ်တိုက်တော့လွန်သွားတယ်ဆိုတဲ့စကားလုံးပါတယ်အဲ့ဦးသေးတော်ပါဆိုရင်အတီတာပွင့်လွန်အောင်မထင်လဲလွန်အောင်မထင်တယ်ဆိုပါအဲ့ဝါဒကိုသူစစ်စစ်ပြတာပါအဲ့ရုပ်တရားတဲ့ထီကြမအားကောင်းတယ်တဲ့ဒါလိုမျိုးပြတဲ့ကျန်ကန်နေရှိလို့သူအဲ့ကျန်ကန်ကိုပြောတာအဲ့ထီကြမကြောက်ကောင်းတယ်ဆိုတာသူတို့ဆိုလိုတဲ့ကျန်ကန်တွေကဘာဘာဘာသူရှင်းပြနေတာပါအရှိယုံနဲ့နောက်ယုံနဲ့တောက်တင်းတံမှာလောက်တဲ့ဂျေဇူးပြုမျိုးဖြစ်တဲ့ဒါမျိုးပါနော်အဲ့ဒီမှာဝိပဿနာကံပဏစီးပြန်းနေတော့ယောဂီပုဂ္ဂိုလ်ရဲ့မနောဒွါရမှာဆိုရင်ဖြစ်တော့မှလဲထိုရုပ်တရားထင်တယ်တဲ့အဲ့တော့အစင်းကိုပြောတော့ဘာဖြစ်လို့မနောဓာရကိုထည့်ရလဲဆိုတော့ဓာရနှစ်ခုနှစ်ခုမှာပြိုင်းလို့ထင်တယ်ဆိုတော့ဥစ္စာလာပါလိမ့်မယ်အောင်ပါဒါကတော့ဥစဉ်ရှိရပြောရတာပဲဒါကတော့အများဝါဒရအတူတူပါပဲအာယုံဓာရတိုက်ရင်ထင်တယ်ဆိုတော့ပြောပြင်ပြောကြတော့လဲအလင်းတို့နှလုံးသွင်းမှုလို့ရှိမှစသည်အဖြစ်လာပါလိမ့်မယ်အဲ့တော့ထည့်ပြောတာပါနောက်တစ်ခါအာယုံထင်တဲ့ခါမှာဦးသိန်းတို့ကစိတ်တက်ခဏနေနဲ့ပဲတွတ်ပြီးတော့မှပြတယ်ဒီဆရာတော်ကတော့ခဏငယ်လေးတွေမှလည်းထင်ပဲအထူးကြခဏငယ်လေးမှလည်းစာပြီးထင်နိုင်တယ်အဲဒီလွန်တယ်ဆိုရင်တော့မှခဏစိတ်တက်ခဏတစ်ချက်ဆိုတာကခဏငယ်၃ချက်ရှိနေတယ်လေအဲဒါကိုဆိုလိုပါတယ်ဒီမှာအာယုံတိုက်ပြီးလွန်သွားတယ်ဒါကစိတ်တစ်လုံးစိတ်တစ်လုံးဆိုရင်တော့ခဏငယ်၃ချက်ရှိတယ်ခဏငယ်ကိုအပြာရောင်နဲ့ပြလိုက်ပါမယ်ခန္ဓာငယ်တစ်ချက်နှစ်ချက်သုံးချက်ဖြစ်တည်ပြဖြစ်တည်ပြဆိုရင်ယောဂတွေမှာစပြီးတော့မှဖြစ်နေပြီယောဂဖြစ်ပြီဖြစ်ပြီကလွန်ပြီဆိုယောဂတွေမှာထီကိုရောက်နေပြီဒီမှာမထင်ဘူးလားဒီခဏမှာဒီမှာမထင်ဘူးလားဘာဖြစ်လို့ဒီကြမ်းမှထင်တယ်ဒီကြမ်းမှထင်တယ်ဒီကြမ်းမှထင်တယ်ဆိုအေးဖြစ်တဲ့နေရာတွေမှာစပြောရတာလဲအဲ့လိုသူကဆိုလိုပါတယ်အော်အရှင်သန္တကာပြုဝန်သားကအတိအလင်းအတင်းအကျပ်ပိုင်းဖြတ်ထားသည်ကိုတာယူစဉ်းစားထိုက်တယ်သင်မကြယူပါနော်ထင်ရမယ်တဲ့ခဏငယ်လေးတွေမှာလဲအဲ့လိုထင်မထင်ဘူးလို့ပြောဖို့အတွက်ဘယ်သာဝရဖရာကတားမြစ်ထားတယ်လဲမထင်ဘူးလို့ပြောဖို့ပဋ္ဌာန်းပစ္စည်းမှာဘယ်ပစ္စည်းကိုထောက်ပြီးတော့မှမထင်ပါဘူးဒီကြားထဲမှာ
မထင်ဘူးလို့သူဘာပစ္စည်းကိုထောက်မလဲဥစဉ်တော့ကအဲ့လိုမျိုးခက်ခဲနေတဲ့အနေအားတွေရှိလာပြီပထမကြည့်ရပါတယ်ပထမပစ္စည်းမှာအခိုင်အမာဆုံးပဲပထမပစ္စည်းမှာမရှိဘူးဆိုရင်ဒါဖြစ်ရမယ်အဲ့လိုပဲတွက်ချက်ရတော့ပထမကိုကြည့်ပြီးတော့ပဲအဲ့လိုယူဆရပါတယ်ဒီထဲမှာကြည့်မယ်ထို့ကြောင့်ဒီစိတ်ဓာတ်ခဏအသေးသေးလေးတွေမှာလည်းခဏငယ်အသေးသေးလေးတွေမှာလည်းထင်မယ်တဲ့ထင်မယ်ထင်ရတော့လဲအဲတစ်ခုလွန်နှစ်ခုလွန်ဆိုတဲ့ဟာကအများနာလေရောအကျံပြင်းသတ်မှတ်ထားတဲ့အကျံပြင်းစကားပေါ့အခုစဉ်တော့တင်တာအကျံပြင်းပုံစံဆက်ပါတယ်အဲဝီတီဆိုရိုးတွေမှာတော့တဲ့အများရှုပ်ထွေးမယ်ဆိုတဲ့ကြောင့်တင်းကျုပ်ပါလိကိုပဲယူပြီးတော့ပြလိုက်ပါတယ်တဲ့နော်အဲ့လိုအသေးစိတ်လေးတွေတွက်မယ်ဆိုရင်တော့ခန္ဓာ15ဝီတီမကအောင်ရှိနိုင်တာပေါ့အကောင်ကြီးဦးစင်းကားဒီမှာမိနစ်အနည်းငယ်ပဲပြောမှဖြစ်တဲ့အတွက်တော့မတော်ပါဘူးအဲနောက်ထပ်နဲ့နဲ့တဲ့အတိတ်ပဲလေးဒီမှာရှိသေးတယ်ပဝင်လှုပ်သွားတယ်ဆိုတဲ့ဟာအာယုံစကုပတာရကိုတိုက်တယ်ဟာတရားဝတ္ထုကဟာကိုလှုပ်တယ်ဘာဖြစ်လို့လဲငရကောင်ကနားနေတယ်တစ်ပင်ကနားတယ်အဲ့ခင်လို့ငှက်ကြိတ်ကလည်းထင်တယ်အဲ့လိုမျိုးပဲเนาะနှစ်ဓွာရနှစ်ဓွာရမှာထင်လေးရှိပါတယ်ဟုတ်လားပုံဝင်ရဟာတရားဝတ္ထုမှာဖြစ်တယ်လေသူကလှုပ်တယ်ဆိုတော့တကယ်အာယုံလာတိုက်တာမျက်စိမှာအစင်းလာတိုက်တာလေအဲ့ဒါတွေကိုလည်းဒီမှာရှင်းထားပါတယ်ဦးစင်းကမပြောတော့ပါဘူးဘာဖြစ်လို့လဲဆိုတာအကျယ်ကြီးအကြာကြီးပြောရမယ့်ဟာတွေပါစိတ်ဝင်စားတဲ့ပုံစံတွေအတွက်ဆိုအမှန်တမ်းမှာစိတ်ဝင်စားစရာကောင်းပါတယ်အဖတ်ချင်းအိစာအုပ်ကိုဦးစင်းညှို့လိုက်ပါမယ်အဲမိနစ်လည်းနည်းနည်းများနေပြီလို့ထင်ပါတယ်နော်ဒီမှာဘဝင်လှုပ်တဲ့ဟာတွေကိုလည်းဒီမှာစောဒနာထားပါတယ်ဘဝင်ပြတ်ဆဲသွားတဲ့ဘဝင်ဆိုတာကဘေးဟာကိုနာမည်တက်မလဲစသည်အားဖြင့်ဒီမှာသူကဝေဖန်ထားတာရှိပါတယ်ဒါတွေကိုတော့ကြော်လိုက်ပါမယ်အခုမှဇော9ကြိမ်9ကြိမ်နဲ့တက်မတွက်ထားတဲ့အရေပုံရအခါပဂတိခါမှာတော့6ကြိမ်နေလည်းရှိသေးတယ်ဒါရတေကန်ဒီခါမျိုးပါနော်ဒီဥစ္စာတွေကနည်းနည်းနောက်ပိုင်းမှာပါလာပါလိမ့်မယ်ငါးကြိမ်လောက်။ဒီကောင်းပြီဒါကိုဦးစင်းကြော်လိုက်မယ်။ဒါပဲပြန်သွားတော့ပဲ။အဲ့ဒီဂျာတန်းမှာတိစရာနည်းနည်းတဲ့အတိတ်ပဲရှိသေးတယ်လို့လက်ခံထားလိုက်ပါ။လေ့လာခြင်းရဲ့ဦးစင်းကအရှင်သန္တကပိပုံသာသင်္ကြန်ပါတာဒီကာကို link ပေးထားပါမယ်။နောက်တစ်ခါဖတ်ရလွယ်အောင်ဆိုပြီးတော့ဒေါက်တာမင်းနေမိုးရဲ့တက္ကသိုလ်ပြီးတမောင်ကို link ပေးထားပါမယ်။နောက်တစ်ချိန်ကျမှပဲဒီကစကုဒေါက်တာပြီးရင်နော်အဲတော့ဒေါ်ရကနာဒေါ်ရသင်္ကြန်ဒေါ်ရအဲ့ဒါလို15ဝီထီရှိမယ်အဲ15ဝီထီနဲ့ဝီထီတွက်ပုံအများသင်ရိုးသင်စဉ်အတိုင်းပြန်ပြီးမှဆက်ပြီးတော့မှတွားပါမယ်ဒီနေ့တော့ပါပဲအားလုံးတို့တက္ကရာမှာအပေါင်းယောဂီအပေါင်းတို့ဒီကိုစိတ်နှပြချမ်းသာချမ်းသာဘေးရန်ကင်းဝါကြပါစေနှလုံးစိတ်ဝင်ငြိမ်းအေးကြပါစေတရားဓုတရားမြတ်မြတ်လင်းမြန်စွာရရှိကြ၍သူတစ်ပါးသားတရားဓုရအောင်သာသနာပြုနိုင်တဲ့အရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ